PDF တဖွဲ့ဝင်အူကိုစစ်ကောင်စီကဖမ်းဆီးတပ်ဖြတ်လိုက်တယ်လို့ကလေးPDFတာဝန်ရှိသူကပြောပါတယ်။စကိုင်းတိုင်းဒေသကြီးကလေးခရိုင်ကလေးမြို့နယ်မြောက်ပိုင်းကနေကလေးမြို့တွင်ကိုစစ်ဆင်ရေးပြုလုပ်ဖို့ထွက်လာချိန်ဒုံးဝိုင်းချောင်းကျူရအနီမှာဒီဇင်ဘာလ၄ရက်နေ့နေ့လယ်တနင်္ဂနွေနေ့ချိန်လောက်ကကင်းလက်နေတဲ့စစ်ကောင်စီတပ်သားတွေနဲ့ရင်ဆိုင်တွေ့ပြီး ဖန်စီတပ်ဖြတ်ခံရတဲ့ရဲဘော်အုပ်မှာပြန်ကြားရေးတာဝန်ရှိသူကပြောပါရယ်ဖန်စီတပ်ဖြတ်ခံရတဲ့ရဲဘော်အုပ်မှာကလေးPDFOperation မှုမှုစစ်စင်ရေးကတပ်ဖွဲ့ဝင်တွေဖြစ်ပြီးအတက်20တနည်းအရွယ်လူငယ်တွေဖြစ်ကြပါရယ်နာမည်အရင်ကိုတော့လုံခြုံရေးအရထုတ်ဖော်ခွင့်မရှိဘူးလို့ပြန်ကြားရေးတာဝန်ရှိသူကဆက်ပြောပါရယ် ဒီရေဘော်နေရာကိုဖန်စီတပ်ဖြတ်ပြီးတဲ့နောက်စစ်ကောင်စီတပ်ကအလောင်းပြတ်မပေးဘဲဆာလာအိတ်နဲ့တည်သွားတယ်လို့မြင့်မြင့်တွေ့ရှိခဲ့ရတဲ့ဒေတာခံတွေကပြောပါရယ်